တရုတ်နှစ်ကူအတွက်ခန်းနာကျင်းပမှုဟာလာမယ့် February လ15ရက်နေ့မှာဆက်ရောက်လာတော့မှာပဲဖြစ်ပါတယ်။တရုတ်နှစ်တကူဟာကမ္ဘာပေါ်ကတရုတ်ဘာသာစကားပြောတဲ့နေရာတွေမှာအလွန်ရေးပါတဲ့အားလိုက်ရနေတခုလည်းဖြစ်ပါတယ်။လူအများစုကတော့တရုတ်နှစ်တကူနဲ့အားလိုက်ရမှာသူတို့ရဲ့မိသားစုတွေတငယ်ချင်းတွေနဲ့လာမယ့်နှစ်သစ်အတွက်ကောင်းမွန်ခြင်းတွေကိုကြုံတွေ့နိုင်မှုအတွက်စုမုံကောင်းတောင်းလေးရှိကြပါတယ်။ဟောင်ကောင်တက်ဆောင်တိုနီယန်းကတော့သူ့ရဲ့ရုပ်ရှင်ဇာတ်ကားတဲ့ Monster Hunt 2မိတ်ဆက်မှုတွေအတွက်အလုပ်တွေရှုံနေခဲ့ပြီးဒီဇက်ကားကိုတော့လာမယ့်တရုတ်နှစ်တက်ကူအားလိုက်ရမှာယုံတင်ပြသသွားမှာဖြစ်ပါတယ်။ရန်ကတော့သူ့ရဲ့အလုပ်တွေအားလိုက်ရမတိုင်ခင်အဆုံးသတ်နိုင်မှုမျှော်လင့်နေခဲ့တာပါ။တရုတ်နှစ်တက်ကူမတိုင်ခင်ထုတ်ပိုးတွေကိုတင်ဆဲနိုင်ပါလိမ့်မယ်။ကျွန်တော်အင်ကိုတရုတ်နှစ်တက်ကူနဲ့အကျုံနဲ့အမီပြောင်းနေတဲ့နာပါ။ကျွန်တော်ရောကျွန်တော်မျိုးသမီးကာရီနာပါ။ဟောင်ကောင်ကိုအချိန်ပြပြန်ရောက်ရမှာပါ။ဟောင်ကောင်ရုပ်ရှင်သရုပ်ဆောင်ကာရာဝေကတော့ယူသွနေတဲ့ဇက်ကောင်နေရာမှာပါဝင်ရိုက်ကူးခဲ့တဲ့2019လုံးကရုပ်ရှင် The Bull, The Corrupt and The Beautiful ဇာတ်ကားနဲ့စုတွေအများကြီးသိမ်းပိုက်နိုင်ခဲ့ပါတယ်။ဝေကတော့ဒီနှစ်ခုလိုအချိန်မှာရှင်းဟောင်းထုံးတဲ့အစဉ်လာတွေနဲ့ဂုံပြူရတာကိုသူ့အနေနဲ့နှစ်သက်ကြောင်းပြောပါတယ်။那我们有个习惯就是一定要包饺子。ကျမတို့ကတော့ရှန်နောင်းပြည်နယ်ဒလီထုံးစံအတိုင်းအသားပေါက်နေလုံးမှာပါ။ကျမမိခင်ဖြစ်သူကနာတာရှင်ယောဂဖြစ်နေတာမို့ကျမကိုယ်တိုင်ပဲချက်ပြုတ်မှာပါ။ကျမကဥဆောင်ပါပါ။ကျမမိသားစုကအနီးနားမှာမရှိခဲ့ရင်တော့အသားပေါက်တွေနဲ့ပန်ချွိုင်းတွေကိုဝယ်ရတော့မှာပါ။ဂျမလည်းပြောစရာကောင်းပါပါ။ကျမရှိနေမယ်ဆိုရင်တော့ပန်ချွိုင်းကိုကိုယ်တိုင်ချက်ပြုတ်မှာပါ။ဒါကကျမတို့ရဲ့ရိုးရာဒလီပါ။အလွန်ပြောစရာကောင်းပါတယ်။မာကျကူလည်းလောင်းကြီးတန်းကစားမှာပါ။နောက်ထပ်တရုတ်နှစ်တက်ကူရိုးရာဒလီတစ်ခုကတော့ကံကြမ္မာကောင်းတွေကိုစောင့်ကျဉ်းစေဖို့အတွက်စာရေးအနီရောင်ထဲမှာငွေသားထည့်ပြီးတငယ်ချင်းတွေမိသားစုဝင်တွေကိုအံပေါင်းပေးတာပါဝန်ကတော့အံပေါင်းတွေပေးနိုင်ဖို့အစဉ်သင့်ပြင်ထားတယ်လို့ဆိုပါတယ်ရန်ကတော့လက်ရှိမှာတရုတ်ဆောင်ဆမ်မီချန်းနဲ့ရုပ်ရှင်တစ်ခုရိုက်ကူးနေတာဖြစ်ပြီးအပြင်မှာခင်မင်ရင်းနှီးရဲ့သူတို့နှစ်ဦးဟာဇက်ကားတက်မှာတော့အပြိုင်တရုတ်ဆောင်အောင်မှာဖြစ်ပါတယ်我超喜欢布置的အားလာရဲ့နီးလီလေကျမအနေနဲ့အိမ်သွင်းအလှဆင်ရမှာကိုအလွန်နစ်သက်ပါတယ်။ကျမရဲ့ပစ္စည်းပစ္စည်းတွေတမကမနစ်ကအလှဆင်ခဲ့တဲ့အရာတွေကိုလည်းပြန်ရှာနေပါတယ်။ကျမအနေနဲ့ဒီနှစ်ကူမှလည်းအလှဆင်ပစ္စည်းအသည့်တွေလည်းထပ်သွင်းအသုံးပြုမှာပါ။ကျမအနေနဲ့နှစ်သစ်ကိုကိုစားပြုတဲ့အနေနဲ့အခုအစားအသည့်တွေကိုလည်းဝတ်ဆင်မှာဖြစ်ပါတယ်။နှစ်ကူပထမရက်ကနေနောက်9ရက်အတွင်းတငယ်ချင်းတွေစီအလှည့်သွားပါမယ်။ကျမမှာကလေးတူရှိခဲ့တာတောင်တခြားကလေးငယ်တွေကအံပေါင်းလာတောင်းတာကိုစောင့်နေတာပါကျမသမီးငယ်လည်းတကယ်ကိုပျော်ရွှင်နေတာပါ